ကိုင်းတိုင်းကောလေးမြို့နယ်ကစစ်ကောင်စီရဲ့တပူလတောင်စခန်းကုန်းသိမ်းပိုက်တဲ့ရုပ်သံမှတ်တမ်းကိုကောလင်းခရိုင်အမှတ်တက်ရင်ဒီကနေ့ဒီဇင်ဘာ26ရက်ညပိုင်းမှာထုတ်ပြန်ပါတယ်။တပူလတောင်စခန်းကုန်းဟာကောလင်းမြို့နယ်အရှေ့ဘက်ခြမ်းရွှေဘိုမြစ်ကြီးနားလမ်းပိုင်းကြောက်တန်းလမ်းဆောင်အနီးမှာရှိတာဖြစ်ပြီးဒီဇင်ဘာ20ရက်မှာတော်လှန်ရေးတပ်ဖွဲ့တွေသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။စစ်တပ်အာဏာသိမ်းပြီးကတည်းကတစ်ဖူလတောင်ဖျားကုန်းမှာအထိုင်ချတပ်ဆွဲထားတဲ့စစ်ကောင်စီစခန်းကိုကောလင်းခရိုင်တပ်ရင်း12345ကောလင်းခရိုင်တိုက်ခိုက်ရေးတပ်ခွဲကောလင်းခရိုင်ဘကဖကောလင်းဝင်းတို့ဘကဖအဖွဲ့များပအဖတွေမဟာမိတ်တပ်ဖွဲ့တွေရဲ့စီလုံးမှုနဲ့အောင်ပွဲဆင်နိုင်ခဲ့တာလို့အသိပေးပါတယ်။တစ်ဖူလတောင်စခန်းဟာဒေသရင်းစစ်ရေးရအရေးပါပြီးစစ်တပ်ကအင်အား90ခန့်တပ်ဆွဲထားတဲ့စခန်းဖြစ်ပါတယ်စစ်တပ်ကတေဆုံးဒဏ်ရာရသူများခဲ့ပြီးစခန်းစွန့်ခွာထွက်ပြေးကြသူတွေလည်းရှိခဲ့ပါတယ်။တော်လှန်ရေးတပ်ပေါင်းစုကရဲဘော်ချစ်ကိုနဲ့ရဲဘော်မဲလေးတို့2ဦးကြဆုံးပြီးဒဏ်ရာရသူတွေရှိပါတယ်။လက်ရှိမှာစခန်းသိမ်းခံရတဲ့ကောလင်းမြို့နယ်ကိုဝင်းတိုမြို့နယ်ကနေစစ်ကောင်စီကအင်အားဖြည့်နေတယ်လို့သိရပါတယ်။ဝင်းတိုကစစ်ကြောင်းထိုးနေတာတော့ရှိတယ်လို့ကောင်းလင်းခရိုင်အမှတ်တက်ရင်တာဝန်ရှိသူကလူထုຫນွေကြီးကိုပြောပါတယ်။ဒီဇင်ဘာ21ရက်ကဝန်းတုံမြို့နယ်ကစစ်တပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေပိတ်ဆို့တိုက်ခိုက်ခဲ့ရာ3ဦးသေဆုံးပြီး9ဦးအရှင်ဖမ်းမိထားပါတယ်။2023ကကောလင်းမြို့ကိုတော်လှန်ရေးအင်အားစုတွေသိမ်းပိုက်နိုင်ခဲ့ပါတယ်။ဒါပေမဲ့မြို့သိမ်းပြီး3လကျော်အကြာမှာစစ်ကောင်စီကအင်အားလုံးရင်းနဲ့တံပြန်ထိုးစစ်ဆင်တာကြောင့်ဆုတ်ခွာခဲ့ရပါတယ်။ 别了，不要多了，别了。OK，要不来不？天嘛，你来去天嘛。来，哎，不要你来去还不喊他来着。别跑了。你把过来，阿弟你来了。哎，拿太点点，拿我们变了。Electric wave from here, but the powder ever fake. A dying will, hell unleashed. Tear the darkness, voids. 好的，挖的。那挖的你。喂，来，不着急，一起。那么行，好了，行，好，那么行。我们来就出去啊。video တပုံနဲ့ပုံရတယ်သိလိုက်ပါပြီ